ဆန္ဒပြပွဲတွေမှာပါဝင်ဖြစ်တဲ့ပုံစံလေးပေါ့နော်ဘလို့ဘလို့ကစားချက်မျိုးဘလို့ပုံစံမျိုးနဲ့ပါဝင်ဖြစ်တယ်ဆိုရဟာချက်တော့ညောင်းလို့ပါလဲမပါဘူးတည်မှာအဲ့လိုမျိုးတရက်တငယ်ချင်းတွေခေါ်သွားလို့လိုက်သွားရင်ရှန်ကုန်နေရောညနေအေးရော9နာရီထုလို့မပြန်ရောက်တော့တနေ့လုံးလမ်းလျှောက်တော့ညောင်းနေနောက်တော့ကြမပြတော့ဘူးလို့ဘာမှလည်းရေးလဲရမှာမဟုတ်ဖက်လဲရမှာမဟုတ်ဘူးကျွန်တော်တော့စိတ်ဝင်စားအောင်အဲ့လိုမျိုးပဲညောင်းလို့တည်မှာအညီမရသူတို့သွားပြခြင်းနဲ့ဆိုတော့လိုက်ပို့ပြီးမယ်ပေါ့နော်ဆိုင်ငယ်နဲ့သူတို့လည်းကြမ်းလမ်းမှာဖုန်ချောင်းခံမှကြောက်တော့နေပြတော့မှာဟိုညာသူတက်ခံပြစ်တက်ခံတဲ့ဟာတွေးပြီးတော့ဟောကိုနဲ့တော့တွေးမလို့တားမဆက်ပါဘူးဒါပေမဲ့စိတ်ထဲမှာဘယ်လိုဖြစ်ပါအဲ့ဒါကြောင့်လုံးဝမခံမရနိုင်ဖြစ်သွားတယ်ပေါ့နော်ဟုတ်ကဲ့ဒါပေမဲ့အဲ့လိုမျိုးဇဏပြဖို့တောင်မှအာတိတမရှိခဲ့တဲ့သူတယောက်ကပေါ့နော်အခုလိုမျိုးတလိုင်းတက်ထဲမှာထဲထဲဝင်ပါတယ်တလိုင်းရဲဘော်ဖြစ်လာတယ်ပြီးရင်ဒါဒီအကြမ်းဖက်စစ်တပ်ကကောင်းနေကိုဒါနေတိုင်းဖြုတ်နေတယ်ပေါ့နော်အဲ့လိုမျိုးထဲထဲဝင်ဖြစ်လာတဲ့အထီးကိုဘလို့စိတ်မျိုးနဲ့ဒါတွန်းအားဖြစ်သွားတယ်ကဲမင်္ဂလာပါဟုတ်ကဲ့အဲ့ဒါနာမည်လေးမိတ်ဆက်ပေးတာစီပေါ့အဲတာစီအာရေဘော်တာဆွေပေါ့နော်ဟုတ်တာဆွေအခုလက်ရှိလုပ်နေရတဲ့တာဝန်ကဘာတာဝန်စနိုက်ပါပဲပေါ့စနိုက်ပါပဲအဲစနိုက်ပါဟိုမှအခုလက်ရှိပေါ့နော်ဟိုဟိုးရင်စပြီးတော့လည်းစပြီးတော့ဒီကပါဝင်ပါပြီဆိုနေဒီစနိုက်ပါအလုပ်ကိုလုပ်လာတာဟုတ်ကဲ့ဟုတ်လားစားလာနေရစနိုက်ပါပဲဟုတ်ကဲ့တင်းနှမ်းပါနေတင်းနှမ်းပါနေရရချက်ရှိရလားဘယ်လိုမျိုးလဲအဲဘောဟိုနေအဲ့လိုတင်းနှမ်းမှာတော့သူတို့ပဲကျွန်တော်တင်းနှမ်းတက်တော့ကဟိုနေပေါ့အခုကိုဝါဒနာပါခွဲတင်ပြီလေစနိုက်ပါဆိုရင်စနိုက်ပါဘုံဆိုရင်ဘုံပေါ့အဲအဲ့လိုမျိုးလူရွေးတာပေါ့အဲ့ကနေစနိုက်ပါပါဝါအဲဆန္ဒပြပွဲတွေမှာပါဝင်ဖြစ်တဲ့ပုံစံလေးပေါ့နော်ဘလို့ကစားချက်မျိုးဘလို့ပုံစံမျိုးနဲ့ပါဝင်ဖြစ်တယ်ဆိုရဟာချက်တော့ညောင်းလို့ပါလဲမပါဘူးတည်မှာအဲ့လိုမျိုးတရက်တငယ်ချင်းတွေခေါ်သွားလို့လိုက်သွားရင်ရှန်ကုန်နေရောညနေအေးရော9နာရီထုလို့မပြန်ရောက်တော့တနေ့လုံးလမ်းလျှောက်တော့ညောင်းနေနောက်တော့ကြမပြတော့ဘူးလို့ဘာမှလည်းရေးလဲရမှာမဟုတ်ဖက်လဲရမှာမဟုတ်ဘာမှမဟုတ်ဘူးလို့အဲပေါ့ကျွန်တော်တော့စိတ်ဝင်စားအောင်အဲ့လိုမျိုးပဲညောင်းလို့တည်မှာအဲညီမရသူတို့သွားပြခြင်းနဲ့ဆိုတော့လိုက်ပို့ပြီးမယ်ပေါ့နော်ဆိုင်ငယ်နဲ့သူတို့လည်းကြမ်းလမ်းမှာဖုန်ချောင်းခံမှကြောက်တော့အဲ့ဒါနဲ့ဆန္ဒပြတိုင်းတယ်မှာတိုင်းမှာပါသွားတော့ပါသွားတာအမှန်ကိုဟိုဟာဖြစ်လို့ဆန္ဒတော့ပြလို့မဟုတ်ဘူးကိုကြောင်တော့မဟုတ်ဘူးအဲညီမရကြောင်ဒါမဲ့အဲ့လိုမျိုးဇဏပြဖို့တောင်မှအာတိတမရှိခဲ့တဲ့သူတယောက်ကပေါ့နော်အခုလိုမျိုးတလိုင်းတက်ထဲမှာထဲထဲဝင်ပါတယ်တလိုင်းရဲဘော်ဖြစ်လာတယ်ပြီးရင်ဒါဒီအကြမ်းဖက်စစ်တပ်ကကောင်းနေကိုဒါနေတိုင်းဖြုတ်နေတယ်ပေါ့နော်အဲ့လိုမျိုးထဲထဲဝင်ဖြစ်လာတဲ့အထီးကိုဘလို့စိတ်မျိုးနဲ့ဒါတွန်းအားဖြစ်သွားတယ်ပေါ့နော်ဘယ်ဟာတွန်းအားဖြစ်သွားအဲဟိုနည်းပေါ့အဲဟိုနည်းဘယ်လိုပြောမလဲကျွန်တော်နေပြတော့မှဟိုညတုတက်ကန်ပြစ်တက်ကန်နဲ့ဟာတွေးပြီးတော့ဟောကိုနဲ့တော့တွင်းမလို့တားမဆက်ပါဘူးဒါပေမဲ့စိတ်ထဲမှာဘယ်လိုဖြစ်ပါအဲ့ဒါကြောင့်လုံးဝမခံမရနိုင်ဖြစ်သွားတယ်ပေါ့နော်ဟုတ်ကဲ့ဟောအခုလက်ရှိအတော်လိုင်းကိုစပြီးတော့ပါဝင်ပြည်လာနေအခုချိန်ထိဆိုရင်ဒါဘယ်လောက်ကြာပါလဲကာလအပြည့်အင်းရထွက်လာတော့ကတော့ဟိုနေပေါ့ပထမတင်းနေတက်တဲ့နေရာကြီးတော့မပြောတော့ပါဘူးအခုဒီတောင်ပိုင်းအောင်ရောက်တဲ့အချိန်ဆိုအင်းရထွက်တာ9လပိုင်း9ရက်နေရဟုတ်9လပိုင်း9ရက်နေတော့အခုချိန်ထိဆိုရင်ဟော2021ကိုလာနေနေဟော3နှစ်ကျော်နော်အဲ့လောက်ရှိပါပြီဗောနော်ဟုတ်ကဲ့ပြီးရင်အဲ့ဟိုတင်တတ်မှာတက်တော့ပြောတယ်မမရလေးတစ်ချက်ပြောပြပါဘာလဲဟိုဗာလေအဲ့ဒါဒီတက်မှာ6ထဲမှာတင်တတ်တော့အကုန်လုံးဖုန်းနေတိတ်ခံတာကတော့အိမ်နဲ့လည်းဆက်သွယ်မရတလားလောက်လည်းကြာရကြာတော့ဖုန်းလိုင်းလေးရတော့ဆက်တယ်ဆက်သွယ်ကြည့်ရောအမေကငိုနေဘာဖြစ်လို့လဲဆိုတော့မဟုတ်ဘူးတဲ့နင်းတော့လဲစွန့်တော့ပြေးမလို့တဲ့ဟာမင်းဘာဖြစ်လို့လဲဆိုတော့အိမ်မားလည်းညာတိုင်းနဲ့တရက်ချတော့2ရက်3ရက်ရှိနေပြီတဲ့မသေးသေးဘူးလို့ဒါလို့တိုက်ပွဲတော့မတိုက်ရသင်တန်းတော့မပြီးသေးဘူးလို့အဲ့ဒါတော့တကယ်အမနကြီးအိုက်တယောက်ကတသက်အိုက်တယောက်ကတသက်ဟောနေအိမ်မားဟောနေဖြစ်ပြီးသူ့မိဘငငယ်လေးတွေကစုံမှာဆိုတော့အိမ်မားလာနေနေငွေစားတာတယ်အဖေနဲ့မိလို့လည်းမိလို့ပဲအဖေလိုပဲခေါ်တာဆိုတော့အဲကြောင့်မို့သူမချိုးခဲနဲ့လာချောက်တာနေမှာသူကတခြားနေရာမှာသူကတခြားနေရာမှာဒီပါသူကလက်ဝဲချာနေဒီပါပေါ့အဲ့တော့ဒီသားရင်ထင်ပြီးတော့သားရင်ထင်ပြီးတော့စွန့်တုပ်လို့လောက်တာဒီခုအချိန်ထိပေါ့နော်စစ်ခွေးအကောင်ကြီးဘယ်လောက်ရှိပါလဲပြင်းဒီချာတော့အမမမိပါတယ်ကျွန်တော်တိတ်တယ်50နဲ့80ချားတယ်မှာပေါ့အဲ့လိုရှိပါရဲ့နော်ဟုတ်ကဲ့
Ayah jayu lo, ayah jayu. Ini nua senap jayu mah biar gaya lah, hula. Nah, pukul ni ni biar, biar dia macam orang bawa. Biar jenah senap lagi macam jalan. Biar wow. Niku dah lain kali dream apa no? Mereka macam ni no? Tapi gue pernah sih deh. Kuat biar kaya sih lo, kuat bilawa gaya le sih macam no? Macam apa lo? Madi apa sih ari, cawang ari, tamu le, madi apa sih ame turu le, no? เออเมียวเย็นนี้ได้ปกโกเลยเออแล้วเมียวตะคุกุเปาะลุยาล่ะเมียวสิล่ะเนาะมันไม่อยากผิดนี่ล่ะหาเมียวเปาะจาแล้วสิมั้ยมันได้อ่ะเนี่ยตนเอาไปได้จ่าได้โหตอกเชื้อตัวเดียวสิตัวก็อ่ะเนี่ยมันนี่เสร็จแล้วเนี่ยตะคุกุไต่ใส่หน้ารูปบารูอันนี้เสร็จแล้วตัวเมียนได้ยาเออตัวจ้องนี่เปาะๆๆว่ะ ตัวเราเย็นนี้แกเลยบลูมิวชิชิเกเกนี่แกพูดเลยอะไรอย่างเงี้ยเป็นไตเว้ามาจ่าว่ะเลยอืมอันนี้ตัวเนี้ยเราตีนน้ำมาเลยอาซาดีอ่ะตัวไอ้ตรงนั้นเราชิโอวันนี้ไล่ละไม่ได้บ่ฮะซีกูตัวไล่ละเสียวันนี้ไล่ละแล้วฮะตัวเนี้ยมาซาดีซาดีได้เราชิกันตีนนั้นซีแบบปีว่าเราวันนี้เราตัวเราตัว เดนนี่ออนไลน์มาว่าดนาบาเลยดูว่าตัวออนไลน์ชิมวยว่าสนายบาว่าดนาไปดูว่าตัวสนายบาเลยดูว่าปาแล้วนะไอเดียซาดีอะตัวนี้มาเดนนี่มาเดียซาดีแล้วซาดีแล้วที่ไปดีมาลีก็ได้เวซาพี่ด้วยเลยดูดูไปตัวเนี้ยอ่ะก็ลงดูดูตัวอะไรอะไรมาไปดูว่าเรามีดูเช่นกันดูเปลี่ยนเนี่ยสังเกตของเราดีนะ ฟีนี่ไม่อยู่แล้วเนี่ยเฉพาะอะไรแบบนี้อ๋อตัวไปได้บ้างไหมจ้าวตัวน้องนายมาอ๋อกอกรีกอกรีกได้บ้างเนาะอืมตัวจ้าวเราจะน้องไม่ใช่บ้างจ้าวผมบอกแกมาซีกูลงจ้าวเลยอืมโอเคอันนี้เล็กที่ระบายกับไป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 มาที่ไปรูปบนนั้นไม่ที่เนาะโอเคทำมา นั่นที่ยาเวลาเวลาเราเนี่ยเสนอคนเนี่ยชอบอะไรเนี่ยสักคนเนี่ยเนี่ยเราว่าไอ้ดวงยันพิจิตรนู้นเราผู้ดีเนี่ยไม่รู้ใจอู้ละไอ้ดวงไอ้เนี่ยแบบว่าเนี่ยสักคนเนี่ยนี่แบบเนี่ยเราคนนี้ตัวอะไรสกุลตัวอะไรอายุสกุลตัวอะไรเราผู้ยาวเราสั้นหน่อยเราเพียงนี่คนนี้เปลือยเราเดี๋ยวนี้ก็การอะไรแบบไล่ชาวไล่ชาวคนนี้ยาวยาว คุยเนี่ยดูคุยยะตัวเราทำกูหมดได้เลยไอ้ทำกูหมดไม่รู้คนเนี่ยอายุสักตัวไล่ชาเนี่ยอะไรไม่ดูสักแค่อะไรไม่ดูยาวสักแค่เดินลงดูยาเลยอันนั้นเป็นน้ำมันอะไรไม่ดูสักแค่อันเนี่ยอะไรเป็นจีเนี่ยอะไรเป็นจีตัวนี้ตัวนี้จะอะไรวันนี้เรามาเดวันนี้คงรีบดิ้นอยู่ทันจีนะอาจจะเราเนี่ยกูไล่อะไรกูเดียวกูประกันตัวเราคุยใจดีเปล่ามาไปคุยละไอ้กูว่าตัวนี้จีเนี่ยมาวันนี้เปลี่ยนเนี่ยมางูดูทันเนี่ย จีอาตุ้ยเชียวเลยเยาะเชียงยอวายอยู่เปลี่ยวจาวจีจังเทปุลีกันเปลี่ยวอยู่งาเหี้ยวเนี่ยงาชิจีลาเท่าเลยจีลาเท่าเนี่ยมันก็ตุ้ยเชียวเยาะดอกจีลาเราจีลาเท่าเนี่ยจีโน่หน้าลานนี่สุดยอดคอไรเด้อตัวคอเยอะวันนี้เพื่อจีโน่เนี่ยเอาไทยเนี่ยเอาเลยเยาะมาได้เลยเชียตัวเชียเล่นในจีเลยจ้ะตัวไปดอนมาตัวที่วายสุดเลยสุดมาคุณน้าเบลเต่าเชียวตัวเสียมันสุดว่าดูน้าเลยมันตัวดูเทปีเลยจ้ะเจ้าหน้าเอกมีตัวเลยเนี่ยต้องเยาะ
ไอ้ ဆို ပြီး တော့ ကျွန်တော် သူ ไอ้ ကိုလီယန် အဖူလီ နဲ့ ជីပေါက် တွေ ယူ ပြီး တော့ အရှိ တက် သွား တာ အရှိ တက် သွား တော့ ပထမ တော့ တော့ သူ က သူ နဲ့ ကိုနဲ့ ဟို ဘလန် ဒီ ဘလန် ဖြစ် ပါ ရန် သူ နဲ့ ပြေကြ ပြေကြ ជី လဲ ကုန် လဲ ကုန် ကော ပြန် လာ ជី သွား ယူ မယ် ဆို ဘွေးက နဲ့ ဒီ က ဘွေးက ဘယ် သွား မလဲ ဆို တော့ ជី သွား ယူ လို့ လို့ ဆို တော့ nga ကား ဘုံ မှာ ပါ တယ် တက် ဆို တော့ တက် ချ ပါ လိုက် ယူ အရှိ က ဖဲ လို့ ရေ ជី တွေ ပြေး တယ် ជី ပေါက် တွေ ជី တွေ ပါ ဖြည့် ပြပြီး တော့ yeah for you like that honey net to phori bu lwa kan na me ma phori shi di la lo nga talon naw pi pi le so ma shi daw u le ma shi naw hle chi daw naw ma shi ma dai ye de kaun ni di lo di yo ai kaun ni shi phori di twa yu la pi yo chanaw honey le ngwe ma ka ai okra le ngwe ma ka tat daw tat daw ai ma chan di yo phie chan di yo ma nga mi shi yo mo ywa ni yo mi shi lo me ya dat si pat shi yo le me ya dok ka ya chan di yo phie bi tat ja da to mya ka ai ji yo le tat ni daw ငါလည်းငါလုံးနေငါဆိုပြီးသူများကကြီးတက်ပြီးကိုမတက်ရင်မကောင်းဆိုပြီးပါသွားဖိုးကြီးတွေအိတ်တက်တက်ပြီး
kau ni jauh lah, lihat kau ni lekang jauh lah, terlalu tahap jadi dia jenah, terlalu tahap jadi, tapi dia jadi biar, tua tua lah dia, biar ni dah lah, sekarang lekang tua jauh, biar ni, siapa tu yang kau ni, ayuh, dulu bangun asa tu yang orang jauh, tu yang orang tamir, nawa kapi bima tu, kapi bima tu, kau ni, si kau pun biar, kapi bima tu kau muntah ni, siapa mana lagu, bukan dia biar lah, lah ber. Punya fikir oleh mah pihak, ada orang kucing tu bawa siapa kucing tu sebenarnya, tapi dia pihak dia, si gan jauh kan, apa yang nampak jauh jenar itu tadi mulai lor, tu itu tu long, tu long jauh, lama ni nak jauh, pui tahu belum ni, pui lah, pui ada, pui ni ni mana, ni apa belum ni, kau mana tu kalau dia mana. Tu tu boleh kena jauh, belum boleh kena mila tu. Tu dah jinca dia lupa tu le, dia mana? Kena ni guru, ni guru saya lupa ni guru. Tu ni apa dia bayar mesti? Tu ni apa dia? Tu ni apa dia? Kena tahu apa malam ni tak? Ah, ni apa sih? Kau lupa muka, ada terlalu warabe. Fui tu jenol lelai tu ya tu ya le, ya tu, tapi aku fui juga tu, tu kau tu nak ikon pira ke? Eh, aku nak lelai tu aku ni lelai tu jodoh jodoh dek, alam tu, aku ni juga mau, belum ni, macam dia ayo lelai, siapa lah aku, alam tu, belum ni, tu jodoh tinggal berkulit lelai dia, tu poli kan tinggal dalam lelai walau, tu poli tak jodoh, aku jodoh dia pira tau pira lau tu baru, ada lau berlelai pira tu. Lebih bang pih macam ini yang dah ada tu lah. Apa, akang yang mana poli mana kuai lah, oh tu dia kau mana. Tapi waktu ni macam ni nampak, paham pih buat, dah pih ni jauh ni. Aku ni tu jangan macam jauh dah buat tu. Pernah kan lebih bang pih pih, kulit pih nak pih pih pih. Nada kan terlalu tua tak pih macam tu. Aku ni like pih macam tu, like wala. Di nama ni kita orang main ni sebab tu. Aku ni mabih ni nampak ngasih mana. Aku ni mabih buat. Nak dulu ayah nak lakukan dah tu, cakap pun lah mana, bukan ni lo pihawa ni mana, bapa mama pun cakap dulu, tapi isi bapa ni tu, saya baik kat dia orang ni tu, ayah ni tu isu, bapa mama tu dia biar, orang ni mana leh jauh jauh, ayah ni ni ada nyalau mereka, orang ni macam tu mana tu dia ni tua bang bi dia mana tu dia ni siapa, tu dia ni siapa tu, tu dia ni ni apa tu, cakap pun bukan ni lo pihawa ni tu, aku Sada-sada ni lu papi ni mesti lu, eh cobi mesti lu cici ni tu. Atau macam sana sasa ini, kamera dengar apa kamera dengar. Biar kau ni asing ya. Ladanya ni nak bimbing dia kenal ni orang ni. Kau ini ladanya kau ni. Ya biru, apa dia mai? Nama asing kan tua tua ni tu. Biar tak kau, ni tu apa macam ni macam. Biar dia okey dah mati tu, tu sekarang nama orang. Belum belum yuk. Tua tu le, main lau muda tu le, main temulai wan itu le, tu le di laut je biwan ini dia mana. Okay okay, tu isi mah biji biji ni dong. Nampak ni juga, jangan biji yang biji ni. Tu mana kalau phone biji agak, jauh polis ni mana masih ulu ngah biji agak, jauh tu biji phone ada cakap jangan biji lain orang tu. Tu mana kalau phone biji agak, dia tu aku akan jual ayam ni tu lanjut. Tu le jauh tu makan lor. Ayam nak dong. Tak ada yang tuin lah, saya kan. Tapi tu saya cuba kau lah, nak. Tu tercari di jalur yang dia memang. Asalkan nama kau tu pihak dua ratus ribu biji tu. Aduh jual. Kui pasang itu dia jual. Tu tu jual dia jual lewat, nak. Tu terkaji ni, oh, mana, jangan setiap hari awal ni. Ye ni saya ni jual suruh le. Kali kau mau jual ni, aku ni mama mihul le. Dulu leh lebih ambil ni. Hei kalau ada live mama ni jual macam, oh boleh lah. Lepas tu kita mahu jadi mana. Kalau dah kulo pih pih aje sulit ni mana. Biar jauh. Tapi yo cuci, tapi bau pun tu. Sekarang nak tahu mana, nak tahu. Terus yang kacau ni, mian ni soalnya ti ti ada mana. Biar jauh tapi aku hujan ni. Golongan orang Inggris nak apa, no? Ada melay, tu lay amian bida cing tigo, dah sebiji taybau pun bida om, no? Dah ada anak-anak yang tahu sudah, no? Di kalau kau yang longjoy cemai, tak ada banyak golongan, no? Biar
ူရဲဘော်တွေပုံမှန်တယ်ဒီထက်ပို့ပြီးတော့ဥဆောင်ပေးပါခေါင်းဂယုဆိုင်ပေးပါအောင်ပေါ့နော်အဲ့တော့ဒီလိုမျိုးပါဝင်နေတဲ့သူတယောက်အနေနဲ့ပေါ့နော်ဒီပြည်သူတွေတော်လန်ပြည်သူတွေပေါ့နော်ဒီတော်လန်ပြည်သူတွေရောအဲဘယ်လိုမျိုးစကားမျိုးပြောချင်တာမျိုးရှိသူလည်းအခုချိန်မှာအရေးအခက်ခဲနေမှာဗျာဒီမှာအတင်းလာစားနေဆက်ပြီးတော့ပဲအတင်းထားအောင်ပေါ့ဒီမှာအဲ့လိုပဲပါအမေကဒီချိန်မှာဘာပြောချင်တာရှိအမေနဲ့ညီမလေးအကောင်ဖက်ခရီးတိုင်းပြန်လာခဲ့မှာပေါ့ဒီမှာဘာမှမဖြစ်သေးဘူးအဲ့လိုပဲခရီးပြန်ပြီးတော့ရှိလာမှာပဲဖေးဆုံးသွားဆိုတော့အမေကိုလည်းထပ်ပြီးစိတ်မညစ်စိတ်ကြီးတော့အားကြောင့်အဖေဖေးဆုံးသွားတော့ဆက်သွေးရလားဘယ်လိုမျိုးနဲ့တီးရအဲ့နီယာဒီဟိုနဲ့ဟိုနဲ့လာလောက်တဲ့နေ့ပါလေဒီဟိုမရှင်ဆလာလောက်တဲ့နေ့ပါဖေရဆောင်နာမနေ့6နာရီဝယ်လောက်တယ်ညီမတီးတော့ဆက်သွေးတယ်ကိုကလည်းအလုံးမအားနဲ့လိုင်းမရနဲ့လိုင်းမတော့ဖြစ်နေတယ်ဒီနေ့6နာရီလောက်မှတီးရကိုဒီလောက်လေးလို့တော့အဖေကဘလို့ဘလို့မျိုးသဘောထားလဲဂုံယူလာအဖေကတော့ဂုံယူနေအမေနဲ့အမေပဲနည်းနည်းပါးပါးတားတာဒါအမေကတော့အမေတည်းအဲ့လိုပဲပေါ့နော်စိတ်ပူလို့အဖေကကြောက်ယောက်ျားတဲ့ဖြစ်တဲ့အတွက်ကိုသားဒီလိုမျိုးလုံမျိုးလုံတဲ့ဟာမျိုးတော့အားပေးပါပဲလေနော်ဒါပေမဲ့အခုလိုမျိုးအဖေမရှိတော့ဆိုရင်မဲ့အဖေကဒီနေ့ကနေဒါဒါဆိုရင်အခုလိုမျိုးလုံနေတဲ့ဟာကိုကြည့်ပြီးဂုံယူနေမှာပါပေါ့နော်အားအားပေးနေမယ်ပေါ့နော်အဲ့တော့ပြီးတော့အခုလိုမျိုးဆုံးလုပ်ခဲ့ရတာလေနင်းနာခံခဲ့ရတာတွေပေါ့နော်အလားအတအရာကမဖြစ်စေချင်ဘူးပေါ့နော်အဲ့ဒီကတော့တို့ဒီလမ်းကြောင်းကိုရွေးချယ်လာပြီဆိုတော့လူတွေအကုန်လုံးခက်ခဲရပဲလေနော်ပြည်သူတော်မှပေါ့နော်ဒါမှပြည်သူတော်မှခုနလိုဒါဆိုပြောလို့ခက်ခဲကြတာပဲလေဒီတော်လေးကမှပေါင်ဝင်နေတဲ့လူကအဆအဆရပူတော်ခက်ခဲသေးတယ်ဖုန်းဆိုလည်းကိုပြောချင်တဲ့အချိန်ပြောလို့မရဘူးအင်တာနက်ဆိုလည်းကိုသုံးချင်တဲ့အချိန်သုံးလို့မရဘူးပေါ့နော်ဒါတော့မှပဲဒီလိုမျိုးဆွန့်လို့ပြီးတော့နိနခံပြီးပေါင်ဝင်ပေးနေတဲ့အတွက်လည်းကျေးဇူးတင်တယ်ပြီးတော့ခုနလိုပေါ့နော်အဲကိုရဲ့အရင်ဒီတော်ရဲဘော်တွေပြီးရင်ကိုမိသားစုပေါ့နော်အခုခွဲခါခဲ့ရတဲ့အချိန်နေအများကြီးပေါ့နော်အဲ့လိုမျိုးပေးဆက်ခဲ့ရတာတွေကိုအလန့်အတမဖြစ်ပါဘူးပေါ့နော်ဒီကတော့ဒါတွေအောင်းနှင်းပြီးသွားပြီဆိုတဲ့အချိန်ညဒီလူတွေကသူရဲ့ကောင်းနေအနေနဲ့ပြန်ပြီးတော့ဂုဏ်ပြုခံမဲ့သူတွေဒါတွေကိုမြှောက်ကိုပြီးတော့ပြောတာလည်းမဟုတ်ဘူးမြှောက်ကိုပြီးတော့လုပ်နေကြတာလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့တကယ်ကိုကျေးဇူးတင်ထိုက်တဲ့သူတွေဆိုတာကိုဒီညနေပြောချင်တယ်ပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဖြစ်ပြည့်ရအတွက်ကျေးဇူးတင်ပါတယ်ကျေးဇူးပါ